အခုဆက်ပြီးတော့ဒေတာမှစုစည်းတဲ့ကိုတင်ဆက်ပေးကြပါမယ်။နိုင်ငံကငွေကြေးခွာခြားမှုစောင့်ကြည့်ရေးအဖွဲ့ FATF ကမြန်မာနိုင်ငံကိုအမြင့်မဲစီးရင်နဲ့ထည့်သွင်းလိုက်ပါပြီ။ဒီလိုသတ်မှတ်ခံရလို့နိုင်ငံတွင်းစီးပွားရေးလုပ်ငန်းတွေကမောက်ကမဖြစ်ကုန်မှာကိုစိုးရိမ်ပူပန်မှုတွေရှိနေတယ်လို့စစ်ကောင်စီဘက်ကလည်းအမြင့်မဲစီးရင်ကနေလွတ်မြောက်အောင်ဆောင်ရွက်သွားမယ်လို့ပြောနေပါတယ်။ရန်ကုန်ကပေးပွဲဒေတာမှစုကိုကိုသားညုံတင်ဆက်ထားပါရရှင်။မြန်မာနိုင်ငံကိုငွေကြေးခွာခြားမှုဆန်ရအနေရကြီးမှမှုအောက်မှာစောင့်ကြည့်ခဲ့တဲ့အမြင်ညိုစင်းကနေပြီးတော့မြောက်ကိုရီးယားနဲ့အီရန်ပဲပါတဲ့အမြင်မဲစင်းတွေကိုထည့်လိုက်ပါတယ်။နိုင်ငံတကာငွေကြေးခွာခြားမှုဆန်ရစောင့်ကြည့်အရေးယူရေးအဖွဲ့ FATF အနေနဲ့အမြင်မဲစင်းသတ်မှတ်ပြီးတော့ပြင်းပြင်းထန်ထန်အရေးယူလိုက်တာပါ။အဲ့ဒီမတိုင်ခင်ကတော့မြန်မာနိုင်ငံမှာငွေကြေးခွာခြားမှုတန်လျာဖြစ်နေတာတွေပေါ် FATF ကညွှန်ကြားတာတွေကိုမြန်မာနိုင်ငံဘက်ကအခုထိမဖြေရှင်းနိုင်ခဲ့လို့နောက်ဆုံးအရေးယူရတာပါလို့အဖွဲ့ရဲ့ဥက္ကဋ္ဌတီရဂျာကူမာကရှင်းပြပါတယ်။ကမ္ဘာပေါ်နဲ့အင်တာပိုနိုင်ငံတကာရဲတပ်ဖွဲ့အပါအဝင်ကမ္ဘာအဖွဲ့အစည်းတွေနဲ့နိုင်ငံပေါင်း200ကျော်ကကူစလဲတွေတယောက်ခဲ့တဲ့ FATF အစည်းအဝေးအပြီးမှာ FATF အဖွဲ့ရဲ့ဥက္ကဋ္ဌစင်ကာပူရာရှိကကြေညာလိုက်တာပါမြန်မာနိုင်ငံကဗဟုပန်နဲ့ပြည်ထောင်စုရာရှိတွေလည်းဒီအစည်းအဝေးကိုတယောက်ခဲ့ပြီးတော့တက်တန်းတိုးပေးဖို့ကြိုးစားညှိနှိုင်းခဲ့ပေမဲ့အခုလိုရေးယူခံရတာလို့နှိစက်သူတွေကပြောပါတယ်မြန်မာနိုင်ငံကခုလိုမျိုးအမြင်မဲစီးရင်တတ်မှတ်ပြီးတော့ရေးယူလိုက်တဲ့အပေါ်မှာမြန်မာစစ်ကောင်စီဘက်ကတော့ဒါဟာနိုင်ငံရေးရည်ရွယ်ချက်နဲ့လုပ်တာဆိုပြီးတုံ့ပြန်ပါတယ်FATF အဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့ VOA ကမင်းမြန်းချိန်မှာစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကအခုလိုပြောပါတယ်။ဒီမှာတော့တချို့ဟာတွေကတော့နိုင်ငံရေးညီမှန်းချက်တွေပါလို့မလို့ဆောင်ရွက်တယ်လို့ပဲကျွန်တော်တို့အနေနဲ့ယူဆပါတယ်။သို့တော့မြန်မာနိုင်ငံအနေနဲ့ကတော့တတ်နိုင်ဆုံးပူးပေါင်းဆောင်ရွက်သွားပြီးရင်ဒီစည်းရင်းနေရာနဲ့လွတ်မြောက်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီ2017-2016မှာလည်းဒီ blacklist ထဲကိုကျွန်တော်တို့ရောက်ခုခဲ့ပါတယ်။ဒီကနေပြီးမှစီးပွားရေးတိုးတက်လာတာမျိုးတွေရှိပါတယ်။ဒီလက်ရှိဖြစ်ပေါ်နေတဲ့ကိစ္စကိုအခွင့်ကောင်းယူပြီးတော့ကြမတမာတဲ့လူတွေတချို့သောမီဒီယာတွေကကိုငြင်းချင်းညာချင်းပဲမြမစီပွားရေးပြိုလဲမဲ့ပုံစံမျိုးတွေပြောနေလုပ်နေရင်းနေသားနေတာတွေ့ရပါတယ်ဒါနဲ့ပတ်သက်ပြီးပြည်သူလူထုအနေနဲ့စီပွားရေးလုပ်ငန်းလှုပ်ဆောင်နေများနေမှာစိုးရိမ်မှုမရှိကြဖို့မြန်မာနိုင်ငံအနေနဲ့ဒီ2017-2016မှာတောင်မှပဲလုံနိုင်ခဲ့တဲ့နမူနာကောင်းတွေရှိပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီအခက်ခဲရနေပြီးတော့အကောင်ဆုံးဆောင်ရွက်သွားမယ်မြန်မာအနေနဲ့ငွေကြေးခွာခြားမှုနဲ့အကြမ်းဖက်ငွေကြေးထောက်ပံ့မှုတွေကင်တွယ်တော့အားနေခဲ့လို့အခုလိုမျိုးအမြင်မဲစီးရင်တင်သွင်းတာလို့ FATF ကအကြောင်းပြန်ပြီးမဲ့တကယ်တမ်းမြန်မာနိုင်ငံဘက်ကရည်ယူဆောင်ခဲ့တာတွေလုတ်ခဲ့ပါတယ်လို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းက VOA ကိုပြောပါတယ်နိုင်ငံတကာငွေကြေးခွာခြားမှုစောင့်ကြည့်ရေးအဖွဲ့ FATF ကမြန်မာနိုင်ငံကိုအမြင်မဲစီးရင်တင်သွင်းပြီးတဲ့နောက်မှာရွှေဒေါ်လာနဲ့ကုန်စည်ဈေးကွက်တွေမှာစိုးရိမ်မှုတွေနဲ့အတူလှုပ်လှုပ်ရှားရှားဖြစ်သွားပါတယ်အဲ့ဒီရက်ခတ်မှုကိုမထင်းကျောင်းနိုင်ဘူးဆိုရင်တော့လူမှုရေးပြဿနာတွေနဲ့ဒုစရိုက်မှုတွေအထိတက်ရောက်မှုတွေဖြစ်လာနိုင်တယ်လို့စီးပွားရေးပညာရှင်တချို့ကခန့်မှန်းပါတယ်။အထူးသဖြင့်တော့ဒီဆုံးဖြတ်ချက်ဟာနိုင်ငံသားအားလုံးအပေါ်မှာပါတက်ရောက်မှုပြင်းထန်လာနိုင်ကြောင်းတချို့ကထောက်ပြနေပါတယ်။နိုင်ငံခြားရင်းနှီးမြှုပ်နှံမှုဆုံးရှုံးတာပြပကုန်သွယ်မှုမှာခက်ခဲလာတာအလုတ်ကိုင်းခွင်လန်းနေသွားတာနဲ့အတူစက်ငွေတန်ဖိုးပို့ပြီးတော့ကျဆင်းလာနိုင်တယ်လို့ခန့်မှန်းချက်တွေလည်းထွက်ပေါ်နေပါတယ်။စီးပွားရေးခွင့်လန်းတွေပိုပြီးတော့ကျင်းမြောင်းလာနိုင်တဲ့အတွက်ရွှေဒေါ်လာအင်ချန်မီနဲ့ကားစည်းကွက်မှာဈေးကစားမှုတွေပိုများလာနိုင်တယ်လို့ငွေကြေးဆိုင်ရာသုတေသနနဲ့အတိုင်ပင်ခံဒေါ်ရင်မြကပြောပါတယ်။သူဟာ1990-1992မြန်မာနိုင်ငံဗန်ဥပဒေနီးဥပဒေတွေကိုရေးဆွဲမှုမှာပါဝင်ခဲ့သူတူဖြစ်ပြီးတော့မြန်မာနိုင်ငံရဲ့ဗန်နိုင်ဆိုင်ရာစီမံခန့်ခွဲမှုတွေကိုထောက်ပြသုံးသပ်နေသူတူလည်းဖြစ်ပါတယ်။ဒီပို့ကုန်အခွင့်အလမ်းအလားအလာနေပါပြီးတော့ပြည်ရင်းထုတ်လုပ်မှုနဲ့စားသုံးမှုမှာသွင်းကုန်ကိုအမိပြုရတဲ့အတွက်ကြောင့်ဒီကြက်ငွေတန်ဖိုးဆက်လက်ချဆင်းစေမဲ့အခြေအနေကြုံတွေ့ရနိုင်လို့ပြည်ရင်းကုန်စည်နှုန်းတွေလည်းပိုပြီးတော့မြင့်တက်နိုင်တယ်။အစိုးရအနေနဲ့ရွှေဈေးဒေါ်လာဈေးတွေကိုရေရှည်ထိန်းနိုင်မှုအခက်အခဲရှိနိုင်တယ်။အကျိုးဆက်အဖြစ်နဲ့ဒီစီးပွားရေးလူမှုရေးမတည်ငြိမ်တဲ့ပြဿနာတွေကြီးထွားလာနိုင်တယ်။အလုပ်အကိုင်ဝင်ငွေကျဆင်းမှုနဲ့ဒီကုန်စည်နှုန်းကြီးမြင့်တာတွေကြောင့်လည်းခိုးမှုလိမ်လည်မှုလူရက်မှုဒီလိုဒုစရိုက်ကျူးလွန်မှုတွေပိုပြီးတော့အဖြစ်များလာနိုင်ပါတယ်။ဘိုးဘန်ကတော့ပြည်သူတွေကြားစိုးရိမ်မှုလွန်ခဲ့တာငွေကြေးစည်းကွက်မတည်မငြိမ်ဖြစ်အောင်လုပ်ခဲ့တာတွေရှိလို့ရှိရင်အရေးယူမယ်ကြောင်းသတိပေးထားပြီးတော့ FATF ရဲ့အမိမဲစင်းကနေပြီးတော့တစ်နှစ်အတွင်းလွတ်မြောက်အောင်ဆောင်ရွက်မယ့်အစီအစဉ်တွေချမှတ်ထားတယ်လို့ဆိုပါတယ်။ FATF ရဲ့ဆုံးဖြတ်ချက်ဟာငွေကြေးမတက်မှာမှုတွေကိစ္စတွေကိုရေးယူတာဖြစ်ပေမဲ့ဒီကိစ္စကမြန်မာနိုင်ငံသားအားလုံးပေါ်မှာလည်းတပြိုင်နက်တည်းရိုက်ခတ်မှုရှိလိမ့်မယ်လို့လူခွင့်ရေးလှုပ်ရှားဆောင်ရွက်နေတဲ့ကိုရဲက VOA ကိုပြောပါတယ်။အနာသိမ့်ပြီးတဲ့နောက်ပိုင်းအစိုးရကိုထိနှိပဲ့ကင်ပေးနေတဲ့ institution တွေမရှိတော့တာကအခုလိုမျိုးအခြေအနေကိုဥတီခဲ့တာဆိုပြီးသူကထောက်ပြပါတယ်။အဲသူက sanction နဲ့တော့ကွာတယ်။ sanction ကတော့နိုင်ငံရေးပုံစံနဲ့ဒီ FATF ကဟိုပို့ပြီးတော့ technical ဆန်နဲ့အာဟို legally နဲ့ finding ဖြစ်တဲ့ဟာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဟာကြီးတော်တော်လေးခက်နေပြီ။နော်တော်တော်လေးဟိုပြန်တော့အောင်ပြန်လုပ်ဖို့ကတော့ဟိုဟိုတော်တော်ကိုလိုအပ်မဲ့ဟာကြီးဖြစ်မယ်။ဒီချဘောကတော့ကြာအခုလက်ရှိစေဝစုနဲ့တော့ဘလို့မှဖြစ်နိုင်တော့ဟောအဲ့ပြီးတော့ပုံပြပြက်ကထက်ပြက်
ဟိုဆိုးတဲ့တဲ့ဆိုးသွားတဲ့အချိန်ကြီးပေါ့လေရောက်သွားတယ်လို့ကျွန်တော်ပြောလို့ရတယ်အဲ့တော့ online နိုင်မှသာဒီကိစ္စတွေအားလုံးပြန်ပြင်လို့ရမယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျာအမျိုးမျိုးစင်းအသွင်းခါရာကြောင့်မြန်မာနိုင်ငံပေါ်မှာ FATF အဖွဲ့ဝင်38နိုင်ငံနဲ့ဥရောပကောင်စီနဲ့ပင်လယ်ကွေ့ပူးပေါင်းကောင်စီအဖွဲ့နှစ်ခုကစီးပွားရေးအရအရေးယူချင်တဲ့ဆိုရင်အရေးယူမှုတွေချမှတ်နိုင်ပါတယ်မြန်မာစစ်တပ်ကဘဏ္ဍာငွေကြေးထောက်ပံ့နေတဲ့ရင်းနှီးတဲ့သဘောတန်ွေလုပ်ငန်းလိုမျိုးယင်းနှိမ့်နှံ့မှုတွေမှာတပိတ်မှောက်ဖို့လူခွင့်ရေးအဖွဲ့တွေကတောင်းဆိုနေကြမှာပဲပိတ်ဆို့တန်ခါမှုတွေတိုးလုပ်ဖို့တောင်းဆိုနေကြပါတယ်မြန်မာလူခွင့်ရေးကွန်ရက်ရဲ့အမှုဆောင်ညွှန်ကြားရေးမှူးဦးကျော်ဝင်းကတော့စစ်တပ်ကအာဏာသိမ်းထားတဲ့မြန်မာနိုင်ငံမှာဖြစ်တဲ့ကိစ္စဖြစ်တယ်လို့သူကမြင်ပါတယ်ကျွန်တော်တို့အမြင်ကတော့ဒီလိုအရေးယူတဲ့ဟာမျိုးကနောက်တောင်ကျနေပြီပေါ့နော်မြန်မာပြည်ကိုစစ်တပ်ကိုအရေးယူတင်တာတော်တော်လေးကြာပြီတနည်းအားဖြင့်ပြောမယ်ဆိုရင်ဒီလိုပြဒီပြည်တွင်းစစ်ရှိတဲ့နိုင်ငံတွေအားလုံးမှာဒီလိုငွေကြေးခေါ်ဝါချမှုတွေနောက်လက်နက်မောင်းခုမှုတွေမူရီစေဝါမှုတွေမူရီစေဝါထုတ်လုပ်မှုတွေဆိုတာဒါသူတို့ရဲ့ဒီငွေကုန်ကြေးကျများတဲ့ပြည်တွင်းစစ်ကိုထောက်ပံ့မှုတွေဒါရှိသမီးပါဒါဖြစ်လေဖြစ်တတ်ရှိတဲ့ဟာတန်ရန်ဇာတ်တွေခုထုတ်တာတွေဒါတွေအများနဲ့ဟိုရှိနေတဲ့ဟိုပြဿနာတစ်ခုပေါ့နော်ဒါပေမဲ့ဒီဟာကိုဒီဟာရဲ့အဓိကသူကြောအဓိကရင်းမြစ်ကဘာလဲဆိုရင် root cause ကတော့ဒါစစ်တပ်ပဲမြန်မာပြည်မှာဆိုရင်ပြန်ကြည့်မယ်ဆိုရင်တကယ်တကယ်စီးပွားရေးလုပ်မယ်ဆိုရင်စစ်တပ်နဲ့မပတ်သက်လို့မရဘူးသူကနေရာတကာမှာသူကချုပ်ကန်ထားတယ်မြန်မာနိုင်ငံမှာတရားမဝင်ကြောက်စိမ့်ထုတ်လုပ်မှုလက်နက်မှောက်ခုကူးမှုတခိုးထုတ်မှုတွေကြောင့်မြန်မာနိုင်ငံအတွင်းငွေဖြူငွေမဲခွာခြားတဲ့ပြဿနာတွေပေါ်ပေါက်စီတယ်လို့ပြီးခဲ့တဲ့နှစ်ပိုင်းအတွင်း FATF အဖွဲ့ကထုတ်ပြန်တဲ့အစီအစဉ်တွေမှာဖော်ပြခဲ့မှုပါတယ်မြန်မာနိုင်ငံမှာငွေချေးခွာခြားမှုလုပ်ငန်းတွေပုံစံမျိုးစုံရှိနေပြီးတော့နိုင်ငံတကာစံသတ်မှတ်ချက်တွေနဲ့ညီလှုပ်ဆောင်ဖို့အားနည်းချက်တွေတွေ့ရတဲ့ကြောင်းပြီးခဲ့တဲ့နှစ်တွေအတွင်းအရင် NLD အမျိုးသားဒီမိုကရေစီဖွဲ့ချုပ်အစိုးရလက်ထက်ကလေးက FATF အဖွဲ့ကြီးကမကြာခဏထောက်ပြခဲ့ပါတယ်အထူးသဖြင့်ဒီရွှေသတိကနေမြေကမွေးရည်လုပ်ငန်းတွေနဲ့ဆက်နွယ်နေတဲ့ရာဇဝတ်မှုတွေကိုထိန်းချုပ်နိုင်အောင်ကြိုးစားလှုပ်ဆောင်ဖို့တိုက်တွန်းခဲ့ပြီးတော့စောင့်ကြည့်နိုင်ငံများစီးရင်မှာ2020ခုနှစ်ဖေဖော်ဝါရီလကစပြီးတော့မြန်မာနိုင်ငံကိုထည့်သွင်းခဲ့တာပါအော်တိုဘလာ27ရက်နေ့ပြီးခဲ့တဲ့တောက်ကြနေမှာတော့မြန်မာနိုင်ငံကိုအမိမဲဆင်းတင်သွင်းခဲ့တဲ့အကြောင်းဒီသတင်းပတ်ရဲ့သတင်းတောက်မှတ်စုအစီအစဉ်ကနေပြီးတင်ဆက်လိုက်ပါတယ်ခင်ဗျာ